Hello ဟန်စုပါအခုဟန်စုရောက်ရှိနေရာရောမန်လေးမြို့ချမ်းမြသာစီမြို့နယ်တံပေါရီရက်ကွက်စကိုင်းမန်လေးကလမရဲ့အရှိတ်မှာတည်ရှိတဲ့မဟာဆန္ဒမုနိဖျားမှာပဲဖြစ်ပါတယ်မဟာဆန္ဒမုနိဇေယျတော်ကြီးကိုတော့ဘုရောဖျားဗြဟ္မင်းဟာတက္ကရ1146ခုနှစ်မှာတည်ထားကိုဝယ်ခဲ့တာပဲဖြစ်ပါတယ်သူတည်ထောင်ခဲ့တဲ့အမရပူရနေပြည်တော်ရဲ့မြောက်ဘက်မှာတည်ခဲ့ပြီးတော့မရပူရမြို့ကိုတည်ပြီးတော့နှစ်နှစ်အကြာဖြစ်တဲ့1984ခုနှစ်မှာတည်ခဲ့တာလို့သိရပါတယ်ဒီရောကြည့်မယ်ဆိုလို့ရှင်လေမင်းကုသိုလ်တော်ရဲ့ထုံးစံအတိုင်းမဟာအယံတတိုင်းနှစ်ထပ်ကာယံထားတဲ့ဇေဒီဝင်းကြီးကိုတွေ့ရမှာပါဇေဒီကြီးရဲ့လေးမျက်နှာစလုံးမှာစိန်တောင်နေဝင်းရည်နေတဲ့အုပ်အစင်းစင်းကိုဖြတ်ပြီးအုပ်လေကဒဇင်စီတွေ့ထားတာအပြင်လက်ရမြောက်တဲ့မနုဿီယရုပ်ထုတွေကိုတောင်ကျိုးတွေတိုင်းမှာထည့်သွင်းထားတာကိုလည်းတွေ့ရပါတယ်ဒါအပြင်ပေါ့နော်ဘိုးတော်ဖရာဟာဆန္ဒမုနိဇေဒီတော်ကြီးမှာထားရှိကိုးကွယ်ဖို့အတွက်1803ခုနှစ်မှာထူးထူးခြားခြားတန်ဆွမှုတော်တစုကိုမင်းကွန်ဘတ်တန်တော်ကျော်မှာတော်လို့စီခဲ့တယ်လို့သိရပါတယ်။တန်ပိတ်တာချင်းက10000နဲ့မှ368ပိတ်တာရှိပြီးတော့အဲ့ဒီတန်ဆင်းမှုတော်ကိုဆန္ဒမုနိရုပ်ဘွားတော်အဖြစ်လူသိများပါတယ်။ဒီဆန္ဒမုနိရုပ်ဘွားတော်ကြီးကိုဒေတာစာရီကြွရှိရဆောင်ဆင်းမှုတစုလို့မှတ်ယူရင်လည်းမမှန်မထင်ပါဘူး။ဘာဖြစ်လို့လဲဆိုလို့ရှိရင်ဘုရောဖရာနောက်နန်းတက်လာတဲ့မင်းအဆက်ဆက်ကပေါ့နော်သူတို့နန်းဆိုင်ရာနေပြည်တော်တွေမှာဒီဆန္ဒမုနိတန်ဆင်းမှုတော်ကြီးကိုပင့်ဆောင်ပြီးတော့ကိုးကွယ်တာဖြစ်တဲ့အတွက်ကြောင့်ပါတဲ့။ချိန်မှာတော့ဘိုးတော်ဖရာရဲ့ကောင်းမှုတော်တန်ဆင်းမှုတော်ကြီးကိုမန္လိတောင်စီမှာရှိတဲ့ဆန္ဒမုနိဇေယျတော်ကြီးမှာဖွံ့ဖြိုးတွင်းမြင်နိုင်ပါတယ်ဇေယျတော်ကြီးကိုရောက်တဲ့အခါပေါ့နော်နောက်ထပ်စိတ်ဝင်စားစရာကောင်းတာကအတွင်းမဟာယန်တိုင်းနဲ့ကက်ပြီးတော့တိဆောက်ထားတဲ့အုတ်တိုက်လေးတွေကိုတွေ့မြင်ရတာပဲဖြစ်ပါတယ်။အဲ့ဒီအုတ်တိုက်လေးတွေကယဟန္နာ80ကိန်းဝေယနေရာတွေဖြစ်တယ်လို့သိရပြီးတော့ခုတလုံးမှာယဟန္နာတစ်ပါးစီချရှိတယ်လို့သိရပါတယ်။တချို့မှတ်တမ်းတွေမှာဖော်ပြချက်အရာပေါ့နော်ဘိုးတော်ဖရာရဲ့အမိန်တော်နဲ့မင်းကွန်းဘတ်မှာတန်ဆင်းတော်ကြီးသူ့လုပ်ပြီးစီးပြီးတော့အဲ့ဒီတန်ရုပ်ွားတော်ကြီးနဲ့အတူယဟန္နာ80ကျိတ်ယူထူတွေကိုလည်းအမရဘူရာကိုပင့်ဆောင်လာပြီးတော့ဒီဆန္ဒမုနိဇေယျတော်ကြီးမှာထားရှိကိုးကွယ်ခဲ့တယ်လို့ဆိုပါတယ်အဲ့ဒီအချက်ကြောင့်ပဲပေါ့နော်ယဟန္တာရုပ်ထုတွေကိုတန်ဆင်းမှုတော်ကြီးနဲ့အတူနန်းတော်ကျွန်းမှာပဲသူလုပ်ခဲ့တယ်လို့ယူဆကြပါဗျ။ဒါကြောင့်မို့လို့မဟာယန်အတွင်းတတိုင်းပတ်လည်မှာဂူရီနဲ့ထားရှိကိုးကွယ်ရတဲ့ဆိုတဲ့ယဟန္တာရုပ်ထုတွေကဆန္ဒမုနိရုပ်ွားတော်လိုပဲတန်ဆင်းမှုတော်တွေများဖြစ်နေမလားဆိုပြီးတော့တွေးကြတာလည်းရှိပါတယ်။အခုတော့ယဟန္တာရုပ်ထုတွေကိုမတွေ့ရတော့သလိုဒီရုပ်ထုတွေထားရှိတဲ့ဂူရီရာဆိုလို့ရှိရင်လည်းပြိုကျပျက်စီးနေပြီးတော့အနေကျင်းပဲရှိပါတော့တယ်။အရင်တုန်းကပေါ့နော်အတွင်းတတိုင်းတမျက်နာမှာယဟန္နာကူ20စီစုစုပေါင်း80စီရှိခဲ့မှုတယ်လို့မှတ်တမ်းတွေမှာဖော်ပြထားပါတယ်တဲ့ဒီဆန္ဒမုနိဖရာဝင်မှာပဲနောက်ထပ်လိလာစရာနေရာတစ်ခုရှိနေပါသေးတယ်အဲ့ဒါကတော့ဇေယျတော်ကြီးရဲ့အရှိမြောက်တော်မဟာယန်တတိုင်းနှစ်ခုကြားမှာရှိတဲ့ရေကန်တော်ကြီးဖြစ်ပါတယ်ဒီရေကန်တော်ကြီးကိုတော့မင်္ဂလာကန်တော်လို့လည်းခေါ်ပါတယ်ဒီလာကံတော်ကြီးကိုဘိုးတော်ဖျားကမဟာဆန္ဒမုနိဇေယျတော်ကြီးနဲ့အတူတူကြိုင်နဲ့တိဆောက်ခဲ့တာပါတဲ့။တ
တိုင်းနဲ့ထက်နဲ့ကာရန်ထားတဲ့ရေကန်တော်ကြီးရဆိုလို့ရှိရင်အပြင်ဘက်ဆုံးတိုင်းကဆာလို့ပေါ့နော်၄ဘက်၄တန်းမှာအုပ်ကိုထောင်လိုက်စီထားတဲ့လေသာတက်များနဲ့ပတ်ရံပြီးတော့အောက်ဖက်ကိုဓမီးပြီးနှိမ့်ဆင်းသွားတဲ့ရေစလားပုံစံကန်တော်ကြီးပါအခုလိုမျိုးအောက်ဆုံးထိလေကားတက်တွေကိုထည့်ပြီးတော့တိဆောက်ထားတာကိုကြည့်မယ်ဆိုလို့ရှိရင်ရေမြင့်ရင်လည်းမြင့်တဲ့လျောက်ပြီးရင်နေရင်လည်းနေလဲနေရောက်လွယ်လွယ်ကူကူခက်ယူနိုင်ဖို့အတွက်လို့ထင်ပါတယ်။တတိုင်းနှစ်ခုကြားမှာငါးဘီကန်ကျဲတဲ့အတွင်းစင်းကြံပတ်လန်းရှိပြီးတော့အတွင်းတတိုင်းရဲ့ဒေါင်၄ဒေါင်မှာဈေးကြီးချစူစီတည်ထားတာကိုလည်းတွေ့ခဲ့ရပါတယ်။နောက်ပြီးကန်တော်ရဲ့လေးမျက်နှာစလုံးမှာအစင်းလန်းတွေလည်းဖောက်ထားပါသေးတယ်။ပြောရမယ်ဆိုလို့ရှိရင်ကန်တော်မင်္ဂလာကြီးကအတော်ကိုကျဲတာပါ။အပြင်းဆုံးတတိုင်းတမျက်နှာရဲ့အတိုင်းတာဟာ124ဘီရှိတယ်လို့မှတ်တမ်းမှာဖော်ပြထားပါတယ်။အပေါ်မြေပြင်ကနေပြီးတော့အောက်ဆုံးအထိ55ဘီခန့်အနက်ရှိပြီးတော့4000ပတ်လည်ဝိုင်းနေတဲ့လေကားတက်ပေါင်းကတော့28ဆင်ရှိပါတယ်တဲ့ဒီရေကန်ကြီးတိဆောက်စဉ်အခါကအုတ်ချက်ပေါင်း10ဂရီ9သန်း83,600နဲ့55ချက်အသုံးပြုပြီးတော့တိဆောက်ခဲ့တယ်လို့ကြောက်စာမှာဖော်ပြထားပါသေးတယ်နှစ်ပေါင်း230ကျော်တက်တန်းရှိတဲ့ဒီရေကန်ကြီးကဆိုရင်2009ခုနှစ်မှာအကြီးစားပြုပြင်မှုကိုပြုလုပ်ခဲ့ရပြီးတော့အခုချိန်မှာတော့အသည့်အနေထားနဲ့ရှိနေပါပြီမိုင်းမတမ်းများအရာပေါ့နော်ဒီဆန္ဒမူနိစီရီယာဆိုလို့ရှိရင်အမရပူရာမြို့ရဲ့ကျုံမြောက်ဘက်မှာကက်လျက်တည်ရှိတယ်လို့ဖော်ပြထားပါဗျ။အခုချိန်မှာတော့အမရပူရာနမ်းမြို့ဟောင်းနဲ့ကျုံပတ်လယ်ကိုမျက်စိထဲမှာလွယ်လွယ်ကူကူမြင်ကြည့်လို့ရတဲ့အချိန်ဒီမှာတော့မရှိတော့ပါဘူး။ဘာဖြစ်လို့လဲဆိုလို့ရှိရင်အင်္ဂလိပ်ခေတ်မှာဖောက်ခဲ့တဲ့လမ်းတွေကအမရပူရာမြို့ဟောင်းကိုဖဲ့ထုတ်လိုက်တယ်လို့ဖြစ်ပြီးတော့နောက်တို့လူနေရပ်ကွက်တွေကနေရာယူမှုများလာတာဖြစ်တဲ့အတွက်ကြောင့်မလို့အမရပူရာမြို့ဟောင်းနေရာကိုပုံခွဲရခတ်သွားတာပဲဖြစ်ပါတယ်။အချိန်မှာတော့ဇေဒီကြီးစီကိုသွားမယ်ဆိုလို့ရှိရင်လမ်းမကနေပြီးတော့လူနေရပ်ကွက်ကိုဖျက်ဖောက်ထားတဲ့လမ်းခန့်ကျင်ကျင်ကနေပြီးတော့ဝင်သွားရမှာပါ။ဘရင်ရဲ့ကောင်းမှုဇေဒီတစုဖြစ်ပြီးတော့သမိုင်းမှတ်တမ်းတွေလည်းထင်ထင်ရှားရှားရှိနေတဲ့ဇေဒီကြီးတစုရဲ့အဝင်လမ်းကတော့ဒီထက်ကျယ်ပြီးတော့ခန်းနာသင့်တယ်လို့တော့ဟန်ဆိုထင်မိပါတယ်။ပူရာနေပြည်တော်ကြီးရဲ့ဖွာဘတ်တော်ဇေယျကျေးဇူးဆိုလဲမမာတယ်မဟာဆန္ဒမုနိဇေယျတော်ကြီးကိုရောက်ခဲ့တဲ့ဆိုရင်တော့ဘုရော့ဖရာရဲ့ကောင်းမှုကုသိုလ်ဇေယျတော်ကြီးကိုဖွံ့ဖြိုးရတာအပြင်ဇေယျတော်ပရဝံအတွင်းမှာထူကြတဲ့ရေကန်ကြီးနဲ့တူဇေယျချမ်းမြေပဲကောင်းတဲ့ရှုခင်းများကိုလည်းရှုမြင်ခံစားကြရမှာပါဒါကြောင့်မန်လေးကိုရောက်တဲ့အခါမှာမရောက်ဘူးတဲ့သူတွေအနေနဲ့တစ်ခါတစ်ခါလောက်တွားရောက်လဲပဲဖွံ့ဖြိုးကြဖို့အကြံပြုလိုက်ရပါတယ်ရှင်